စခဲတော့အမတဲ့မလို့လားဒီဝင်ဒီတိုင်းစတိုင်းမာတဲ့အနေစာဒုက္ခအနတ္တဒုက္ခတွေကြီးစိုးထားတဲ့လောဘတန်ချက်တွေကြမှာမိုက်မဲနေမရတော့ရှင်းတဲ့မှာခေါင်းကောင်းရှာလိုချင်ရဲ့ဘက်မှာဆွေးရောက်ခဲ့တဲ့ငါရဲ့အတ္တစိတ်တော့က